ဒါတွေမျိုးတွေပျက်စီးခဲ့တာတွေအတော့တဲ့လောက်ကိုင်းကိုတဝက်လောက်ထိပျက်စီးစေခြင်းတဲ့အလောင်းကြည်ုံကြည်ုံသူတို့ပြောတဲ့စကားတွေယူကြည်ုံနော်မျိုးတွေကိုသူတို့ကတကယ်ကိုပျက်စီးစေခြင်းတဲ့သူတို့ပြောတဲ့စကားတွေမြေကြံရပြီလို့ပါတော့တမင်ဖြတ်နေတာသူတို့ကသိလားတမင်ဖြတ်နေတာတမင်ုံဘုံကျဲခိုင်းနေတာတမင်ုံလှုပ်ခိုင်းနေတာမျိုးတွေကိုသူတို့ကပြတ်သွားစေခြင်းတာသူတို့ကအဲ့လိုသူတို့ရွေချက်ကအားလားโอเคจอซูก็တော့ตัวช้ําหยอกสิบวยอ่ะปี้บีหลูပြောတာပဲဗျာမိတည်သွားပြီတဲ့ तू ပြောတာပဲเนาะ तू ပြောတာပဲဗောနော်ဒါပေမဲ့ဇော်ဘုံကြီးပြောတော့ကျွန်တော်တစ်မျိုးဖြစ်နေတယ်ကျွန်တော်ဖွင့်ပြအောင်အဓိကကတော့ကျွန်တော်ကเนาะကဘာဒီဒီကျွန်တော်တို့မြန်မာနိုင်ငံရှိရမယ်တက်မလို့ရှိရမယ်เนาะအဲ့အဋ္ဌဌံနဲ့လူမျိုးဘာသာသာသနာအတွက်အုတ်တစ်ချက်သဲတဲ့ဝင်နဲ့ဒီနိုင်ငံကြီးအခုလက်ရှိအခြေအနေမှာပါဝင်နေတာဖြစ်တယ်ကဘာတီတွေမြန်မာနိုင်ငံတော့ရှိရင်ရှိပါပါဒီစစ်တပ်ကတော့သိမ့်မသိကြတော့အဲ့ဒါကိုပုတ်ကတ်လို့တဲ့ဟိုတချို့သောသတင်းသမားလို့အတင်းသမားလို့ကောင်းနေရှိတယ်ကိုကိုတိုင်းကဟိုနေပြည်တော်ပြည်အောင်စုကြံ့ခံရင်းနဲ့ဟိုဖွံ့ဖြိုးရုံးကြီးထဲမှာနေပြီးတော့မှအောင်မင်းအောင်မင်းအောင်မင်းကိုပြောတာကိုကသဖြင့်အုပ်နေရနဲ့ဆွဲဆောင်မယ်လို့လည်းပြောသတင်းသမားကိုကာကွယ်ပေးရမယ်လို့ဘာလို့ညာလို့ဒါနဲ့များကွာအတိုင်းပြည်အတွက်အလုံးလုံးချင်းနဲ့ပြောသေးတယ်ရည်ရတယ်နေပြည်တော်မှာတော့မတွေ့စေနဲ့နော်တွေ့တဲ့နေရာတော့မလွယ်ဘူးနောက်တစ်ခုကအချင်းချင်းလေးဆက်ခွက်တွေခုတ်ကုန်ကြပြီလူလူရဲ့မြေပြင်သတင်းတွေလာကျော်မျိုးတဲကိုတဲ့တပုံတွေများများထည့်ပြီးတဲ့ပြန်လမ်းမရှိတဲ့ချိန်မုန်းချင်းလုံးလုံးရရင်ပိုကောင်းမယ်တဲ့သူတို့ဌာနချုပ်တူကိုလည်းဖျက်ဆီးထားလိုက်ရင်တက်မလို့အကြီးပိုင်းတွေကလုံရဲဖို့ပဲလိုတယ်တဲ့တရားတွေမျိုးတွေပျက်စီးခဲ့တာတွေအတွက်တဲ့လောက်ကိုင်းကိုတဝက်လောက်ထိပျက်စီးစေခြင်းတဲ့အလောင်းကြည်ုံကြည်ုံသူတို့ပြောတဲ့စကားတွေယူကြည်ုံနော်မြို့တွေကိုသူတို့ကတကယ်ကိုပျက်စီးစေခြင်းတယ်သူတို့ပြောတဲ့စကားတွေမြေကြံရပြီလို့ပါတော့တမင်ဖြတ်နေတာသူတို့ကသိလားတမင်ဖြတ်နေတာတမင်ုံဘုံကျဲခိုင်းနေတာတမင်ုံလှုပ်ခိုင်းနေတာမြို့တွေကိုသူတို့ကပြတ်သွားစေခြင်းတယ်သူတို့ကအဲ့လိုသူတို့ရွေချက်ကအားလားဘုံကျဲတရားကြီးဥအောင်စရာကအထက်အောက်မြန်မာပြည်တပြည်လုံးစစ်အောင်ပြီးပလင်ပေါ်မှာထိုင်မနေပဲအယုဒ္ဓယခေါ်တဲ့ယူရီယာကိုစစ်ကြည့်တော့တဲ့ကိုယ်တိုင်လိုက်၍ဦးစီးကိုကဲခဲ့တယ်လို့သာမှတ်သားဘူးတဲ့နေပြည်တော်မှာစံတော်မူနေတဲ့ဦးမင်းအွန်လိုင်းလို့ဦးစိုးဝင်းတို့သိစေချင်ပါတယ်ခင်ဗျာကဲပြောကုန်ပြီပြောကုန်ပြီနော်ပလင်ပေါ်တက်ထိုင်နေတဲ့ကောင်တွေပြောကုန်ပြီအောက်ကကောင်တွေကမကျေနပ်တော့ဘူးနော်သမိုင်းမှာတက်မတော်တစ်ခုလုံးအချက်မရပါစေနဲ့လို့ပြည်သူလူထုတယောက်အနေနဲ့ပြောပြရစေတဲ့တိန်နေကွမ်းလုံးလမ်းအတွက်တဲ့ပန်လော့တိုးဂိတ်အဆောင်တွေမှာတဲ့ကိုကန့်ခေါင်းကြီးပိုင်းတွေပြောင်းရွှေ့သွားပါပြီဘိုးကြီးတဲ့ကင်းအားရာကနန်းရှိတဲ့ပြစ်မှတ်ပြီးလွဲနေတဲ့လာချိုးမှာလဲလွဲတာများတယ်တဲ့နံမတူနဲ့မန်တုံကိုလည်းဘုံကျဲခိုင်းပေးပါတယ်လာချိုးကိုလာတိုက်တယ်တဲ့အဲ့ခြေပြက်လက်ပြက်တွေအဲ့မှာရှိနေတာပေါ့နော်အဲအဲ့ဒါလေးလည်းပြောချင်တယ်နောက်တစ်ခုကတော့နော်ဒီနေ့ကျွန်တော်တို့အဘကာချုပ်ကြီးကလူငင်းချမ်းသာပေးလိုက်ပုံရတယ်ဟုတ်တယ်ဟုတ်တယ်နော်ဒီနေ့လာချိုးမှာလူငင်းချမ်းသာဝင်ပေးတယ်တဲ့လူငင်းချမ်းသာဘယ်ဘယ်ပြီးလာချိုးလာချိုးအချင်းတောင်ထောင်ထောင်ထောင်ဖောက်ခံလိုက်ရပြီလွတ်သွားပြီကို9နာရီလောက်ကလူငင်းချမ်းသာပြေးလိုက်ပုံရတယ်နော်အဲထောင်ပိုင်းနဲ့ထောင်မူကြီးကတော့ဟိုစစ်စေးရုံမှာဟိုအဲ့ခံကျွေးမွေးထားတယ်လို့တင်ကြတာပဲထောင်ပိုင်းနဲ့ထောင်မူစေးရုံရောက်သွားပြီဘယ်နဲ့များလူငင်းချမ်းသာပြေးတာတနင်္ဂနွေနေ့ပြေးရတာဗျာရွဲကုန်မရွဲကုန်ပြီနော်ရှိတယ်အဲ့ဒါကိုဘကိုတွေးကြည့်ပေါ့ရွဲကုန်ပြီကိုဘကိုတွေးတဲ့ပုံပဲလို့ရနော်ဒီနေ့မနေ့လာချိုးထောင်9နာရီမှာနော်လူငင်းချမ်းသာပေးလိုက်တယ်ဒီနေ့28ရက်9နိုင်မလဲ9နိုင်ပါ